အားလုံးပဲမင်္ဂလာပါရှင်။မနိုင်ဟော်ရာ channel ရနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျွန်မတို့ channel ကနေဖြစ်ရမယ့်ပရလောကဆက်လက်များကိုတင်ဆက်ပေးလျက်ရှိပါရစေ။ဒီကနေ့မှာတော့စာရေးဆရာနောင်ယိုးစီးတက်ရေးသားထားတဲ့အတူရကေရွာဆိုတဲ့ဇလံအကြောင်းအရာလေးတင်ဆက်ပေးသွားမှာဖြစ်ပါရရှင်။ကျွန်မတို့ channel ကနေတင်ဆက်ပေးနေတဲ့ဇလံလေးတွေကိုအမြဲတမ်းနားဆင်နိုင်ဖို့အတွက်ပရိသတ်များအနေနဲ့ကျွန်တော်တို့ channel လေးကို like and subscribe လုပ်ပြီးအားပေးဖို့တောင်းဆိုပါရရှင်။ပရိသတ်များအားလုံးကျေးဇူးတင်ပါတယ်ရှင်။မနက်စောစောအချိန်မှာတော့ပကိုးရုံးမှအချိန်မှရှိတဲ့တန်သားဆိုတဲ့ရွာလေးစီကိုလူငယ်နှစ်ယောက်တောလန့်ခီကိုဖျက်သိမ်းပြီးတော့ရောက်လာပါတယ်။ရွာကိုရောက်တော့သူတို့နှစ်ယောက်ကရွာလေလမ်းကဖျက်သိမ်းလို့ရွာနဲ့ခလန်လန်းမှရှိတဲ့တောရကျောင်းလေးတစ်ကျောင်းစီကိုဝင်ရောက်သွားကြတယ်။ကျောင်းတင်ကန်လေးစီကိုရောက်တော့လူငယ်နှစ်ယောက်ကတော့ကျောင်းနိုင်ဆရာတော်ကိုတွေ့ဆုံလို့ဥခိုင်ဖူးမြော်ကြပြီးသူတို့မှပါလာတဲ့စားသောက်ဖွယ်ပစ္စည်းတချို့ကိုကလူပါတယ်။ကျောင်းနိုင်ဆရာတို့ကတော့သက်တော်50ရှိလို့ဒီကြီးရဲ့အင်ဒရီသိခါအပြည့်နဲ့ရှိပါတယ်။လူငယ်နှစ်ယောက်ကလူဝယ်ပစ္စည်းတွေကိုလူတန်းလို့ထီချင်း၅ပါးနဲ့ထက်မှန်ပြီးတော့ကတော့လိုက်တယ်။ဆင်းဆက်တော့လူငယ်နှစ်ယောက်ကလွယ်ဦးနဲ့မေးဟန်ဖြစ်လို့သူတို့တွေကတငယ်ချင်းတွေဖြစ်ပါတယ်။နေမျိုးလေးတစ်မျိုးမှာတော့နေထိုင်ခဲ့ကြတဲ့သူတွေပါ။ယခုသူတို့နှစ်ယောက်ပကိုးရိုးမှာတောင်ကျောင်းကြီးစီကိုခီးနေလာခဲ့ခြင်းကတော့စီးပင်တွေကိုရှာဖွေခြင်းပဲဖြစ်ပါတယ်။သူတို့နှစ်ယောက်ကြော့ပြီးတဲ့အခါမှာတော့ဆရာတော်ကတီကြီးရဲ့အတန်းနဲ့တာဒုတာဒုတာဒုဒါနဲ့တကာလေးတို့ကဘယ်ကိုသွားကြမှာလဲ။အဲ့ဒီလိုမေးလိုက်တော့လူငယ်နှစ်ယောက်တယောက်ကယူကျိုးတဲ့အတန်းနဲ့အရှင်ဖုရားတပည့်တော်တို့ကစေးမြင့်ရှာဝဲဖို့ရိုးမာတွေကိုသွားကြမယ်သူတွေပါဖုရား။အဲ့တော့ဆရာတော်ကလူငယ်နှစ်ယောက်ကိုကြည့်ပြီးတော့ခေါင်းကိုတဆတ်ဆတ်ညှိရင်နဲ့မျက်လုံးစုံကိုခဏမှိတ်ပြီးတဆုံတရားကိုအာယုံခံနေတဲ့လုံငိမ့်သက်ပါတယ်အတန်းကြတော့တကလေးတို့ကဘာသာတရားကိုရိုသေကန်းဆိုင်ကြတဲ့သူတွေဆိုတော့ဖုံဖုံတစ်ခုလောက်တော့တတိပေးခြင်းနေတင်ပါဗျာအခုတကလေးတို့သွားရှာမယ်ဆေးဗျာအလုံးမင်းရှာပါပြီးတော့တံမိုးကြီးလုံးနေအဖိုးတန်နဲ့တံမိုးကြီးရနဲ့အညီတော့အဆောင်ရှောက်လဲကြည့်ရအမရွှေမခံဘူးအဲ့တော့ဘာပဲဖြစ်ဖြစ်တတိဝရရတော့ရှိကြပါတကလေးတို့အတွက်ဒီခင်းရတော့အသက်အန္တရာယ်ကြုံဖို့မရှိဘူးဆိုပါမယ်။ဘဝမှာတခါမှမကြုံဘူးတဲ့အဖြစ်ပျက်တွေကြုံဖို့ဖြစ်နိုင်တယ်။အဲ့တော့တကလေးတို့ကိုဖုံဖုံအနေနဲ့ဒီခင်းကိုမသွားစေချင်ဘူး။တကယ်လို့တကလေးတို့ကမသွားမဖြစ်လို့သွားမယ်ဆိုရင်ဖုံဖုံအနေနဲ့အဆောင်လေးကြီးချင်းမြင်ပေးပါမယ်။ပြီးတော့အသေးစားလေးမှားထားချင်တယ်။လူဘဝဆိုတဲ့အချိန်တူတူလေးအတွင်းမှာတွေးဆုံကြုံကွဲဆိုတဲ့လောကဓမ္မရာတရားမမေ့ကြပါနဲ့။ဆရာတော်ရဲ့စကားဆုံးတော့လူငယ်နှစ်ယောက်ကအယံအော်သွားတယ်။သူတို့ရှာဖွေမဲ့ဆေးဝင်အကြောင်းဆရာတော်သိနေပါတယ်။ပြီးတော့ဆရာတော်ရဲ့တတိပေစကားအဲ့ဒီစကားရဲ့အကြောင်းသူတို့နည်းနည်းလေးတွေးဝေသွားကြတယ်။အတန်ကြာတော့အရှင်ဖုရားတပည့်တော်တို့ကဒီခီးအတွက်အရင်နေ့နဲ့အချိန်နဲ့အများကြီးပေးဆက်ထားခဲ့ရပါတယ်ဖုရား။ဒါကြောင့်မို့လို့မသွားလို့မဖြစ်ကြောင်းပါ။အဲ့ဒါကတော့တကားလေးတို့ရဲ့သဘောပါပဲ။ဒါလို့ဆိုတော့ဖုံဖုံကအဆောင်လေးတွေကြည့်မြင်ပေးရုံပဲပေါ့အဲ့ဒီလိုပြောဆိုပေးရတဲ့ထိုင်နေရထိုင်ဖျားကန်အတွင်ဝင်ရောက်ပြီးတဲ့နောက်တော့ပြန်ထွက်လာတဲ့အခါမှာလွယ်ဦးနဲ့မင်းဟန်တို့အတွက်အနီရောင်ကျိုးလေးနှစ်ခုကိုပေးပါတယ်အဲ့ဒီနောက်မှာတော့လွယ်ဦးနဲ့မင်းဟန်တို့ကဆရာတော်ချီးမြှင့်တဲ့ကျိုးလေးကိုယူပြီးသူတို့ရဲ့လက်မောင်းမှာအသီးသီးချီနှောင်လိုက်ကြတယ်ဆရာတော်ကိုဥခတ်ပြီးကျောင်းတင်ရနေရထွက်လာခဲ့ကြပြီးတော့ဘကိုးရုံးမကြီးအတွင်းစီကိုဥတီထွက်ခွာလာခဲ့ကြတယ်အထက်ကအချင်းရနောက်ထပ်တစ်ပတ်ကြာပြီးတဲ့အခါမှာတော့ဘကိုးရုံးမတောစီရဲ့လူသူအယောက်ပေါင်းလုံးစွာနေပါပါတယ်ဆိုရိတ်နှဆိုင်လွန်းနေတောရင်းတနည်းအောင်မှဖြစ်ပါတယ်မနက်ခင်းအချိန်အခါမှာတော့ကျင်းငတ်တီနဲ့ဒေါကောင်ငယ်ရရဲ့ကြီးကြီးကြာကြာအော်မီရဲ့အသက်နဲ့လိုက်ဖက်စွာနဲ့အလစင်မြန်ထားတယ်အဲ့ဒီအချိန်မှာတော့စမ်းကြောင်းလေးတစ်ခုရဲ့နှစ်ဘေးမှာလွေဦးနဲ့မင်းဟန်တို့နှစ်ယောက်ရွက်ပြန်တင်းလေးတစ်လုံးရဲ့အရှိမနက်စာအဖြစ်ပေါင်မုံနဲ့စစ်တပ်ဘူတချို့ကိုစားသုံးပါတယ်။သူတို့နှစ်ယောက်ကလွေဦးကတော့တဘာဝလွန်စေးပင်စေးဝါးတွေကိုလွန်စွာမှစိတ်ဝင်စားတတ်တဲ့သူဖြစ်ပါတယ်။မေဟန်ကတော့တငယ်ချင်းနဲ့အတူတောရင်းအလေခီးတသက်လိုက်ပါလာခဲ့တဲ့သူဖြစ်ပါတယ်။လွေဦးငါတို့ဒီတောရင်းရောက်တာဆယ်ရက်ရှိပြီ။မင်းပြောတဲ့သူရောင်ပင်လဲအရိတ်တောင်မှမတွေ့ပါလား။ရိတ်ခါလည်းကုန်ခါနေပြီကွာ။ကြိုင်းနဲ့ရှိုင်းနဲ့လုံပါပါတော့မယ်နဲ့တူရဲကွာ။ကြည်ကြံလည်းလောက်ကြအောင်
လွေဦးကတော့မင်းလွန်ရဲ့စကားကိုကြားရခါမှာလက်ထက်ရပတ်မိုးချက်ကိုအပီးတန်စားလိုက်ပြီးတော့အေးပါကွာမင်းဟန်ရတမတူရောင်ပြေရောင်ငါတို့တွေ့ခါနေပြီကွာအဲ့ဒီပင်ဟိုသာတွေ့ရင်ငါတို့ရှိမှစက်တေပြေးပါပြီအေးပါကွာမင်းမလည်းအဲ့ဒီအပင်ပဲအိမ်မပင်မတ်နေလိုက်တော့ငါတို့မင်းအိမ်မတ်နာကိုလာရင်တော်တော်ကိုပင်မနေပြီကွာမင်းဟန်ကတော့လွေဦးကိုကြည့်ပြီးရောညင်ညင်ညူညူပြောတယ်ဒါကိုကြည့်ပြီးရောလွေ
ပြမယ်အခုငါတို့တူယောင်ပယုံရှာရဲဆိုတော့အိမ်မက်မဟုတ်ဘူးတကယ်ရှိရပယုံငါတို့လက်တွေ့ရှာတာပြီးတော့လက်လက်စပယ်လာရှာတာမဟုတ်ဘူးငါအနေနဲ့အထောက်အထားတွေစံကန်နေအချိန်ပေးပြီးတော့လိမ့်လာမှတ်သားပြီးတော့မှလာတာပြီးတော့ငွေကြေးအနေနဲ့ဆိုရင်လည်းထပ်တန်တလောင်ရင်းနှီးခဲ့ကြတယ်ဒါထပ်ပြောရမယ်ဆိုရင်ကွာတူယောင်ပင်ဆိုတာအလွန်အစွမ်းရှိတဲ့အပင်ကွာဒိဋ္ဌိစေပါမှာ၅ပါးလောက်ကိုရှိတဲ့အပင်တကယ်လို့ငါတွေ့ခဲ့တယ်ဆိုရင်သူ့ရဲ့အစွမ်းတွေကိုသုံးပြီးတော့တန်းပြေအတွက်အကျိုးရှိမှုအလုပ်တွေကိုလုပ်ချင်တယ်ငါရဲ့ကိုကျိုးလည်းပါတာပေါ့ကွာလို့ရင်းပြောရမယ်ဆိုရင်တော့သူ့ရောက်ပယုံရှာတွေ့နိုင်ဖို့ဆိုတာငါရဲ့ဘဝမှာအရေးကြီးဆုံးရှိမှန်းချက်ပဲငါစာရုပ်ဖတ်တယ်ပြီးတော့တွေ့ရှိချက်တွေကိုမှတ်သားသုံးသပ်တယ်ပြီးတော့အမြင်တွေတငယ်ချင်းတွေစီကိုချပြခဲ့တယ်ဒါပေမဲ့သူတို့မရောမို့ကွာအမေကတော့ချွင်းချက်နေနဲ့ငါ့ကိုရုံနေငါနောက်ကိုလိုက်ခဲ့တယ်အဲ့ဒီအတွက်လည်းမင်းကိုကျေးဇူးတင်နေဘာပဲဖြစ်ဖြစ်တငယ်ချင်းဟာငါ့ကိုယုံကြည်လက်စနဲ့ပဲရှေ့ဆက်ပြီးတော့ရုံပေးပါလို့ပဲတောင်းဆိုပါတယ်ကဲတော်တော်ဖို့အတွက်ပြင်ဆင်ကြမယ်ကွာလွင်ဦးတယောက်ကတော့မင်းဟန်ကိုကြည့်ပြီးယုံကြည်မှုအပြည့်နဲ့ပြောပြီးတော့တနေ့တာတော်တော်ရှာဖွေခြင်းကိုစတင်ပါတော့မယ်အဲ့ဒီအတွက်ရွှေပြင်တဲ့အတွင်းသွားပြီးတော့ယူဆောင်သွားရမယ့်ပစ္စည်းတွေကိုပြင်ဆင်တော့တယ်မင်းဟန်ကတော့ခေါင်းမှလာတဲ့တငယ်ချင်းကိုကြည့်ပြီးတော့အသာရခေါင်းရမ်းမိတယ်။အဲဒီနောက်မှာတော့နှစ်ယောက်သာယူဆရာရှိရာယူပြီးတောနဲ့အတွင်းတဖြည်းဖြည်းနဲ့ဝင်ရောက်လာခဲ့ကြပြန်ပါတယ်။သူတို့သွားနေတဲ့တောကတော့လူသူအရှောက်ပေါအလွန်နေတဲ့အတွက်တကြီးဝါးကြီးတွေအုံဆိုင်နေပါတယ်။တစ်ချက်ချက်တော့တောကောင်ကြီးတွေရဲ့ဟိဟောက်တဲ့အသံလေးကြားရတယ်။လွေဦးနဲ့မင်းဟန်တို့နှစ်ယောက်ကတော့သူတို့ရဲ့ရည်မှန်းချက်စီကိုသာဒီဇိုင်းမမစူးစမ်းရှာပါတယ်။တနေ့ပဲနင်မွန်းတဲ့ချိန်ကိုရောက်တဲ့အခါမှာတော့လွေးဦးမောနေပြီကွ။ဘက်ကလည်းစပြီခဏလောက်နားရအောင်လေ။မင်းဟန်စကားကိုကြားတော့လွေးဦးနည်းနည်းလေးစဉ်းစားဟန်ပြုတ်လိုက်ပါတယ်။သူရဲ့စိတ်အလိုအတိုင်းသာဆိုရင်တော့မနာတန်ဆက်ရှာခြင်းနဲ့ပြီးတော့သူရဲ့စိတ်ထဲမှာအလိုလိုခံစားမိတယ်။ဒီနေ့မှာတော့သူရှောင်ဖွေထားတဲ့အရာတွေကိုတွေးလိုက်မယ်လို့ယုံကြည်ခံစားမိတယ်။အခုတော့မင်းဟန်ကနားကျင်နေလို့ပြောလာတော့တငယ်ချင်းကိုငဲ့ညာတဲ့အနေနဲ့နားမှာပဲတင်မယ်။အေးလေနားတာပေါ့။ဒါနဲ့သူတို့နှစ်ယောက်ကတော့တောတိုးနေရကအရှိတ်ကောင်းတဲ့တစ်ပင်ကြီးတစ်ပင်အောက်ကိုဝင်ရောက်ပြီးနားလိုက်ကြတယ်။သူတို့နှစ်ယောက်နားတဲ့အချိန်မင်းဟန်ကလွင့်ဦးငါနှကောင်းထဲမှာအနံ့တစ်မျိုးရတယ်ကွာမင်းရောရလား။မင်းဟန်စကားကိုကြားတော့လွင့်ဦးလေတို့ရယ်ကိုတရှူးရှူးနဲ့အနံ့ခံတယ်။အေးဟာဟုတ်တယ်။မွေးလာလို့လို့နန်းနာလို့လို့နဲ့တစ်မျိုးပဲ။အေးနော်ဘယ်ရလာတဲ့အနံ့လဲတော့မသိဘူး။ဘာပဲဖြစ်ဖြစ်ကွာကြုံကြိုက်လို့ရှူတာဆိုပေမဲ့ငါတော့တဖြည်းဖြည်းနဲ့ဒီနောက်ဆွဲလန်းလာတယ်လို့ပဲဟာမွေးလိုက်တာကွာအေးနော်ငါလည်းအတူတူပဲကွာဟာမိုက်တယ်ကွာမွေးအီနေရပဲဘယ်ရရှာနေမှမသိရရနှန်းကိုမင်းဟန်နဲ့လွင်ဦးတို့နှစ်ယောက်ရှူရှိုက်ကြရင်နဲ့သူတို့ရဲ့စိတ်တွေတဖြည်းဖြည်းပြောင်းလဲစပြုတ်လာပါတယ်သူတို့ရဲ့အာယုံတွေကတဖြည်းဖြည်းဝေဝါးသွားတယ်မျက်ခုံတွေလေးလံလာတယ်နောက်ဆုံးတော့အရိအပင်ကြီးရဲ့အောင်မှာအိပ်ပျော်သွားကြတယ်။အနာကနေစူးစူးညံ့ညံ့အတန်ကိုကြားတော့လွင်ဦးတယောက်အိပ်ပျော်ရာနိုးလာ။သူနိုးလာခြင်းချင်းသူ့ရဲ့လက်ကနာရီကိုကြည့်တယ်။ညနေ၄နာရီထိုးတော့မေးပြီးရနောက်တော့စူညံ့နေရဲ့ပတ်ဝန်းကျင်ကိုသူကြည့်လိုက်တယ်။ဟင်?လွင်ဦးအရန်အံ့ဩသွားတယ်။သူ့ရဲ့ပတ်ဝန်းကျင်ဟာနေလျာနာခဲ့တဲ့တောကြီးမဟုတ်တော့ဘဲနဲ့ရွာကြီးတရွာဖြစ်နေပါတယ်။သူတို့နှစ်ယောက်ကတော့ရွာထိပ်ကအပင်ကြီးတပိန်အောင်မှာရောက်တယ်။အနည်းပတ်ဝန်းကျင်မှာလူရရလည်းတွာလာလှုပ်ရှားနေကြတယ်။ကလေးငယ်တချို့ကလည်းပြေးလွှာဆော့ကစားနေကြတယ်။အဲ့တော့လွင်ဦးစိတ်ထဲမှာမင်းဟန်ကိုတတိယရယ်။အလင်းမြန်ရှာတယ်။မင်းဟန်ကသူ့ရဲ့နှစ်ဘေးမှာအိပ်ပျော်ရက်ပါပဲ။ဒါနဲ့မင်းဟန်ကသူ့အတင်းတော့တယ်။မင်းဟန်ထအောင်။ဒီမှာဘာရီလဲမသိဘူးကွာ။ဟမ်။ဟမ်ဘာလဲ။မင်းဟန်ကတော့လွင်ဦးတန်ကိုကြားတော့အိမ်မုံဆုံဖွားနေဆိုတော့ပြူတူးကြောင်တောင်နဲ့ပတ်ဝန်းကျင်ကိုကြည့်။ဟာငါတို့ဘယ်ကိုရောက်နေရလဲလွင်။ဒီဝါကြီးကဘာရွာတော့ဟာလူရရလည်းအများကြီးပဲ။အေးင
ငါလည်းအဲ့ဒါစဉ်းစားမရဖြစ်နေတာ။နေလေတော့ငါတို့တက်ပင်နာမှာငါတို့နားကြရလေကွာ။အခုကြတော့ရွာလည်းဘလို့လျှောက်တာလေ။နှစ်ယောက်သာဇဝေးဇဝါဖြစ်နေကြတော့သူတို့ရှိရာစီကိုအသက်20လောက်ရှိတဲ့အမျိုးသမီးတယောက်လျှောက်လာ။မိမပြောတော့ဝါဝင်းနေတဲ့အသားရည်နဲ့အတူလုံစွာချောမောလာပါတဲ့ရုပ်အစင်းကိုပိုင်ဆိုင်ထားတယ်ဆိုတော့လွေဦးနဲ့မိဟန်တို့မျက်လုံးကြွကြာမတန်ငေးကြည့်ကြတယ်။အဲ့တော့မိမပြောကသူတို့ရဲ့အနာကိုလျှောက်ပါတယ်။အကူရောဒီရက်ကမဟုတ်ဘူးနဲ့တူတယ်။ဘရလာကြပြီးတော့ဘယ်ဟုတ်သွားကြမှာလဲ။မိမပြိုရဲ့ချုံလွင်လာတဲ့အတန်ကိုနားထောင်ပြီးတော့လွေဦးနဲ့မိဟန်တို့ပြန်ဖြေဖို့မေ့လျော့သွားတယ်။ဟေးအကူရောတဲနုမေးနေရလေဘယ်ဟုတ်သွားကြမှာလဲလို့။မိမပြိုကပြုံးရွှင်စွာနဲ့နောက်ထပ်တစ်ကြိမ်ထပ်ပြီးတော့သူတို့နှစ်ယောက်တတိဝင်လာတယ်။အဲ့တော့လွေဦးကဟိုလေးဒီကညီမနမရတဲနုနော်။ဟိုလေးအကူရောအခုဘယ်ဟုတ်ရောက်နေရလဲ။အဲ့ဒါလွေဦးရဲ့စကားမဆုံးခင်မှာတော့တဲနုကတစုံတရာသဘောပေါက်သွားတယ်လို့နှစ်ချိုက်စွာပြောလိုက်တယ်။အော်တဲနုသိပြီ။အကိုတော့ခီးသွားတယ်ရော။ကဲပါ။ဘာပဲဖြစ်ဖြစ်တဲနုတို့ရွာရောက်ပြီဆိုတော့တဲနုတို့ရဲ့ဧည့်သည်ပေါ့။ဟုတ်တယ်မလား။အဲ့တော့ရွာမှာပြောတလောက်နေပေါ့ကိုရဲ။ကဲလာလာ။တဲနုဆိုရဲမိမပြောကစကားကိုတွက်လက်စွာပြောပြီးတော့လွေဦးတို့ကိုပြန်လဲအတုံပြန်မဆောင်တော့ဘဲနဲ့အတင်းဆွဲခွန်ရဲ့လက်ကိုလှမ်းဆွဲလိုက်တဲ့အခါမှာအပူလိုက်တာဒီလိုဆိုပြီးရနဲ့သူ့ရဲ့လက်ကိုပြန်ရုပ်သိမ်းလိုက်တယ်အဲ့ဒီဖြစ်ရက်ကိုလွေဦးတို့နားမလည်နိုင်အောင်ဖြတ်ပါတယ်သဲနုကသူ့ရဲ့ပြည့်ရွှင်းသွားတဲ့အမှုရောင်အလင်းမြတ်ပြန်လိုက်တယ်ဩဘာမှမဟုတ်ပါဘူးအကူရဲ့သဲနုလက်ကိုမနဲ့တော့မေးပူလောင်လာတယ်အခုအကူတို့လှမ်းကန်လိုက်တော့အဲ့ဒီနေရာထိသွားလို့ပါဩသဲနုစကားကြတော့လွေဦးတို့နှစ်ယောက်ကတန်တရာကိုကင်းရှင်းသွားတယ်အဲ့ဒီနောက်တော့သဲနုခေါ်ရောင်လိုက်ပါသွားကြတယ်ရွာရဲရောက်တော့လွေဦးတစုံတရာတတိထားမိပါတယ်။ဒါကတော့ရွာမှာကလူတွေကြီးတွေ့ရပြီးတော့ခွေးကြောင်ဆိုတာအိမ်မွေးတရိစံတကောင်းမှမတွေ့ဘူး။ဒါပေမဲ့လွေဦးကတော့အတွေးစာတွေနဲ့အလောက်နဲ့ပဲသူ့ရဲ့အတွေးတွေကိုရှက်လိုက်ပါတယ်။ဘာဖြစ်လို့လဲဆိုတော့တဲနူကသူတို့နှစ်ယောက်ကိုရေနံကြီးရဲ့ဝနယောက်တုတ်ထားအိမ်ကြီးတအိမ်စီကိုခေါ်လာခဲ့ရကြောင်ပါပဲ။အိမ်ကြီးစီကိုရောက်တော့ရောင်တစောင်းထုံးထားတဲ့လူကြီးတယောက်ဆင်းလာတယ်။တဲနူကအဲ့ဒီလူကြီးကိုတွေ့တော့ပြပင်တရားကိုရီးယားခီးသွားတယ်တဲ့အဲ့ဒါရွာထဲမှာတွေ့ရတဲ့တဲနုအိမ်ကိုခေါ်လာတာဟုတ်လားသမီးကောင်းတာပေါ့ဟုတ်တယ်ပြပင်အဲ့ဒါကိုတဲနုအကိုတို့စားဖို့အတွက်လေတခုခုသွားလောက်အောင်မေးအဖေအဲ့ခံထားပေးဦးနော်တဲနုစကားကိုတော့လူကြီးပြုံးပြီးတော့ခေါင်းငိမ့်ပြတယ်ပြီးရနောက်တော့လွေဦးတို့ကိုကြည့်တယ်ကဲမောင်ရလေးတို့မင်းတို့တွေ့ရအတိုင်းပါပဲလေဦးသမီးရဲ့အမိန်တော်ရဦးကမင်းတို့ကိုအဲ့ခံရအောင်မဲကွာကဲဟိုးဟွာကွပြစ်ကိုသွားရအောင်တနေ့ပင်အိမ်နဘေးမှာရှိတဲ့တစ်သားကွပြစ်တစ်ခုစီကိုရှောင်လာခဲ့ပါတယ်တနေ့လွေဦးတို့ကအနောက်ကလိုက်တယ်ကွပြစ်ပေါ်မှာထိုင်နေကဲမောင်ရင်လေးတို့ဦးနမရတော့ဦးတိတ်ကလို့ခေါ်ရင်ဒီရွာမှာတကြီးကြဝင်ပေါ့လွေဦးတို့နှစ်ယောက်ကောင်းကိုငိမ့်ပြလိုက်ပြီးရနေအဲ့ဒီလူကြီးကိုအကဲခတ်တယ်ပြုံးရွှင်စွာနဲ့စကားပြောဆိုနေပုံကိုကြည့်မဲ့ဆိုရင်တဘောကောင်းတဲ့လူလို့ရွှေစနိုင်တာမို့လွင်သူ့စိတ်ထဲကဇဝေးစမဖြစ်တဲ့ကိစ္စရရောမေးမြန်းဖို့ဟန်ပြန်လိုက်တယ်။ဟိုလေးဦးရင်ကျွန်တော်တို့မရှင်းတာလည်းရှိလို့အဲ့ဒါလေးမေးလို့ရမလား။မေးလေကွယ်။ဒီလိုပါဦးရင်ကျွန်တော်တို့နေ့လေကတော်ရဲမှာတစ်ပင်ကြီးတစ်ပင်အောင်ဝင်းမိနာကြရဲဗျ။ဒါနဲ့ကျွန်တော်တို့အိပ်ပျော်သွားတယ်။တစ်ပင်ကြီးရဲ့ဘေးမှာဘာရွာမှလည်းမရှိဘူး။အဲ့အိမ်ရာနိုးတော့အခုဦးရရွာကိုတွေ့တာ။အဲ့ဒါကျွန်တော်တို့နားမလည်လို့ပါဗျာလွေဦးစကားကိုမိဟန်ကခေါင်းငိတ်ထောက်ခနေအဲ့တော့ရွာလူကြီးဥတိတ်ကသူ့ရဲ့မျက်နှာကိုနှစ်ခုထက်နှစ်ဆလောက်ပြုံးလိုက်တယ်ဩငါတို့ရဲ့ဥကဘာများလဲလို့ဒါကတလို့ရှိတယ်ဥရောရွာငါတို့အရက်ဒေသလို့ရိုးရိုးရွာမဟုတ်ဘူးတီလာလုံတဲ့သူတွေပဲတွေ့ဘူးရာဘူးကြတဲ့ရွာပေါ့ဒါကြောင့်ငါတို့အစကမတွေ့ခဲ့တာဩအဲ့ဒီချိန်မှာတော့အေးရဲ့မိဘခံစီရနေတဲနုထွက်လာတယ်။ကဲရော့အကိုကြီးဒီဟာတော့တဲနုကိုယ်တိုင်ကြော်ထားတဲ့အမဲကြော်ဟောရာဆက်သား။ကဲဒီမှာရှင်တွေ့ချမ်းမွေ့လေးနဲ့မြေးပြီတော့တဲနုပြောပြောဆိုဆိုနဲ့စားစရာလင်ပန်းကိုစပွဲပေါ်လာချပေးတယ်။အဲဒီလင်ပန်းကိုကြည့်ပြီးတော့ဥတိတ်ကမျက်စိမျက်နှာနည်းနည်းပြည့်ရွံ့သွားပါတယ်။အဲတော့အကင်းပါလာတဲ့လွေဦးကတတိထားမိတယ်။အဲဒီအချိန်မှာမင်းဟန်ကတော့ဗိုက်စာနေပြီဆိုတော့လင်ပန်းနဲ့ရအမဲကြော်တဲ့တုံးကိုကောက်ယူသွားတယ်။တောက်ကြည့်ပြီးတော့လွင်ဦးစိတ်ထဲမှာတွေးဥတိတ်ကပြောတော့ဒီရွာသီလာပြည့်စုံနေတဲ့
အခုသင်းတို့လာပြီးကျွေးတာကြတော့အသားတွေကြီးပါပြီလားကျွန်တော်တွေးလိုက်ပြီးတော့အမဲသားတုံးစားဖို့ပြင်နေရမယ့်ဟာမင်းဟန်နေအောင်မစားနိုင်အောင်ကွာအော်ဟစ်ပြီးတော့တားလိုက်တယ်ဆိုရင်မှနောက်ကျတော့ပါပြီမင်းဟန်ကတော့အမဲသားတုံးကိုနှိမ့်ရှက်စွာနေဝါတယ်ဒါပေမဲ့လွင်ဦးမင်းဟန်ကိုကြည့်ပြီးစိုးရိမ်နေခဏကြာတော့မင်းဟန်အမဲကြော်တုံးကိုစားပြီးသွားပြီဒါပေမဲ့ဘာမှတော့မဖြစ်ဘူးအရာဦးတိတ်ကတွေ့တော့အောင်မြင်စွာရှိတယ်အော်ငါတို့ကဥရောမကြုံမှုကိုကဲပါအဲ့ဒါတော့ဥလည်းမရှင်းပြတက်ဘူးလေငါတို့ရဲ့သဘောဒါပေမဲ့တခုရှိရနော်ညဘက်ကြရင်ဘိုက်စာရယ်ဆိုရင်ဥရောအနေနဲ့ကကျွေးမွေးဖို့အဆင်မပြေဘူးအဲ့တော့ငါတို့ဘိုက်စာတိုင်အခုခရီးရစားထားမှအဆင်ပြေမယ်ဥတိတ်ကပြောတော့မှလွင်ဥတွေ့ဝေသွားတယ်တကယ်ဆိုရင်ဥတိတ်ကတော့ပုံမှာသူတန်တရားစီဝင်နေဆိုပေမဲ့အခုအနေထားကအဲ့ဒီရွာကနေပြန်ထွက်ရမလဲသူမသိဘူးသူ့ထံမှာစာရေးတောက်ရေးအတွက်ရွေးချယ်ပိုင်ခွင့်မရှိပါဘူးပြီးတော့သူ့ရှေ့မှာမင်းဟန်အမဲကျော်စားလိုက်တယ်ဆိုပေမဲ့ဘာမှမဖြစ်တနေ့လွင်ဦးဆုံးဖြတ်ချက်ချတယ်အမဲကျော်တတုံကိုကောက်ယူဝါလိုက်တယ်နောက်တနေ့မှာတော့လွင်ဦးတို့နှစ်ယောက်ကအဲ့ဒီရွာမှာပဲတောင်တင်နေကြပါတယ်ဦးကျိတ်ကနဲ့သဲနုတို့သူတို့ပေါ်မှာမျက်စိအောက်ကအပြောင်မခံလိုလေသေးမရှိဂရုစိုက်ကြတယ်စားချိန်တန်နေဆိုရင်အစင်တင်ပြင်ဆင်ပြီးတော့ကျွေးမွေးတယ်ဒါပေမဲ့ထူးဆန်းတာရှိတယ်ဒါကတော့သဲနုရောဦးတိတ်ကပါသူတို့နှစ်ယောက်ရဲ့အသားကိုထိကန်ခြင်းမရှိပါဘူးရှောင်ရှားကြတယ်။နောက်တစ်ခုကတော့သူတို့နှစ်ယောက်ကညနေစာထမင်းစားတောက်ပြီးပြီဆိုတာနဲ့မျက်ခွန်နဲ့မထိန်အောင်လေးတယ်။အိပ်ပျော်တွားတက်ကြပြီးတော့ညဘက်တရေမှမနိုးမနက်မိုးစင်စင်လည်းမနိုးရယ်။ဒီချင်းရောင်မင်းဟန်မရှိမိဘူးဆိုပေမဲ့အကင်းပါရလွေဦးကတော့တတိထားမိတယ်။ဒါနဲ့သုံးလရက်လောက်အကြာမှာတော့လွေဦးတို့ဒီရွာမှာနေသားကြတယ်လို့ဖြစ်လာပါတယ်။တခါတရံဆိုရင်တော့နေ့လယ်ပတ်တည်းမှာသဲနုကသူတို့နှစ်ယောက်ကိုရောရွာရဲလိုက်လေဖို့ခေါ်ရင်းဒါပေမဲ့လွင်ဦးမလိုက်ဘူးမင်းဟန်ပဲလိုက်သွားတတ်တယ်ပြီးတော့မင်းဟန်ရဲ့ပုံစံကဘာကိုမှထဲထဲဝင်ဝင်တွေးတောနေပုံမတူပါဘူးပြီးတော့သဲနုကိုလည်းစိတ်ဝင်စားနေတဲ့ပုံရှာတယ်တခါတလေကျတော့သူ့အိမ်ကိုတတိယကျောင်းပြောတဲ့အခါမှာတော့မင်းဟန်ကအကြောင်းအမျိုးမျိုးပြပြီးတော့မပြန်ကျန်သေးဘူးလို့ပြောတယ်ပြီးရနောက်တော့ရွာရဲ့ထက်လန်းနေကိုသဲနုတို့ထံမှာမေးမယ်ဆိုတော့လေသူကရှေ့ကကျွတ်တင်ပိတ်ထားတယ်။အဲဒါကြောင့်နောက်ပိုင်းမှာတော့လွင်ဦးတရားသူ့စိတ်ထဲကခံစားမိရဲ့စိုးရိမ်ခြင်းတွေကိုရေငုံနှုတ်ပိတ်မြို့သိမ့်ချလိုက်ပါတော့တယ်။ဒါပေမဲ့လွင်ဦးစိတ်ထဲမှာဦးတိတ်ကတော့တအားဖားနေ။အဲဒီရွာပေါ်မှာတန်တရားတွေပြောက်ွယ်မသွားဘဲနဲ့တနေ့တခြားတန်တရားစိတ်တွေပုံမတူပွားလာခဲ့ပါတယ်။စိတ်ထဲမှာလေတနေ့နေတော့ဦးတိတ်ကတော့တအားဖားနေဒီရွာရဲ့ဖုံးကွယ်ထားတဲ့အမှန်တရားရောက်ဖော်ထုတ်ရမယ်။သူအဲ့လိုဆုံးဖြတ်ပြီးတော့လွမြောက်ရလန်းကိုတိတ်တဆိတ်ရှာဖွေပါတော့တယ်။အေရှင်နိုအေရှင်နိုအေရှိချန်တကားစီကကျဲလောင်းနဲ့ခေါ်တောင်ကြတော့ကျွန်တော်ဖက်လက်စာတော်မှုဆိုရိအကြောင်းဆိုရိဇောင်းအထူးကြီးကိုစာမျက်နှာမှတ်ပြီးတော့အသားလင်းချလိုက်ပါတယ်။ပြီးတော့ထွက်ကျင်လိုက်တယ်။ဇန်ဝါစီကအသက်50လောက်ရှိမဲ့လူတစ်ယောက်နဲ့အသက်20လောက်ရှိတဲ့အလွန်ချောမောလာပါတဲ့မိမပြိုတယောက်ကိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်ကျန်တကားဖွင့်လိုက်တယ်။ဘာကိစ္စရှိလို့လဲဗျ။တလုံးမေးလိုက်တော့အသက်50အရွယ်လူကြီးဟာဟိုလေတူမဒီအိမ်ကမုတ်ဆိုးကိုစားရဲ့အိမ်ဟုတ်လား။အဲ့ဒီမှာတော့ကျွန်တော်နှစ်ချိုက်စွာနဲ့ပြောလိုက်တယ်။ဟုတ်ပါရဲ့ဦး။ကိုစိုင်းစွာကျွန်တော်ပါ။အာဟတ်လား။အစင်းတက်လိုက်တာကွယ်။ဟုတ်ပါရဲ့ဦး။အိမ်မကြွပါအောင်ခင်ဗျာ။အဲ့ဒီနောက်မှာတော့ကျွန်တော်ဧည့်သည်တစ်ယောက်ကိုအိမ်ပေါ်ကိုခေါ်လိုက်ပြီးတော့ဧည့်ခန်းထဲမှာနေရာချပေးရတဲ့တနေ့ဥရောလာရင်ကိစ္စကဒီလိုပါဥရောအကူညီတစ်ခုလောက်တောင်းကြလို့ပါအော်ဟုတ်ကဲ့ပါခင်ဗျာဥရဲ့တူလေးနဲ့သူ့ရဲ့တငယ်ချင်းတယောက်ကပကိုးရိုးမတွေကိုစေးမြစ်ရှာမယ်ဆိုပြီးတော့သွားရဲနဲ့ပျောက်နေတယ်အဲ့ဒါကိုလိုက်ရှာခြင်းနဲ့ကွယ်ဟုတ်လားဥရဥဘယ်နှစ်ယောက်လောက်ရှိပြီလဲကျွန်တော်ရဲ့မိကုံးအစုံနဘေးမှာရှိတဲ့မိမပြူကရိုးရဲမောင်လေးအိမ်ကစားထွက်တဲ့ရက်ကနေတွေ့မယ်ဆိုရင်တစ်လနဲ့သုံးရက်ရှိပါပြီအကိုသူတို့တွေအသက်အန္တရာယ်ကြုံနေရသလားတော့မသိဘူးဖြစ်နိုင်တော့လိုက်ရှာပေးပါနော်အဲ့ဒီလိုပြောနေရတဲ့ငိုကြွေးပါတော့တယ်ယွန်းဆိုတဲ့မိမပြူကငိုရှက်ပြီးတော့နေရနဲ့ကျွန်တော်ဘာမဆိုင်ညာမဆိုင်မနေတက်မထိုင်တက်ဖြစ်တယ်ဒါကြောင့်မို့ကဲပါညီမရေအကိုသူတို့လိုက်ရှာပေးပါမေးမငုံနဲ့တော့နော်ပြီးတော့အကိုသိချင်တာလေးလည်းမေးချင်ပါသေးတယ်အဲ့ဒါလေးတော့ပြောပြပေးပါကျွန်တော်စကားစုံတော့ယွန်းအငိုတိတ်သွားပါတယ်ပြီးရနောက်တော့ခေါင်းအသားလေးညိတ်တယ်ဟုတ်ကဲ့ပါကိုအကူမေးတာရရွံဖြေပါမယ်ဒါနဲ့ကျွန်တော်ရွံကိုတော့သူ့ရဲ့မောင်လေးခီးစင်နဲ့ပတ်သက်ပြီးတော့သ
定了的面的没来吧。所以表面压缩的旅游啊的爸爸老师被挖遍的有一种新闻上的白。都可以没出现的白老路马肉都能一度来把多的美好的。而且等你真的要过来都要开始的账户而第一次表表表表来把人扣了了的爱。在美儿等你这样没跟着买给啥有的波浪的时候没来撇给账呢。旅游啊都扣了来看嘛没帮着扣表给账。都二人没帮过路亚没压缩病封了这帮晒他账表表给人了的爱。说那话了二人没帮过不然抽了输给账的也账了表病抽病了一段真的一段干了。而阿沙威波给上阿周登去报给阿姨。而那么真的个路阿达里第十字那里有了这辈子苏里国四对兵变身下是阿姨变身的。而且马肉兄弟都也无理如啊真的路阿达里有故意上月被人。老天那些老家肉真的路西亚这边的要沙波能提前喷墨一身的变马肉人。而阿姨老天那门那阿沙威马肉真的那苏里肉对乌鲁多亚两张皮带，不过有嘛事哟？我对面玩的的先多不？刚完成，出来给咋办？刚完有小做，刚那么皮咋不要？刚把我偷不来的呢？还个，老早时呀，门口的吊也可当找了真老来着。嘿，熊，熊对哟，真老多肉阿奥多嘞。熊阿罗，那个家有些干的呀。刚买马里瑞也对面没有卫生差不要女表来生的，熊，咋不留皮蛋嘞？好，熊嘞，阿哥那都来开着呢，熊也毛留熊过来来比啥子呢？熊也面那牛眼的吧嘞，都也是那嘛阿布瑞不老听心嘞，是啦，真老妙味看啥没？这边没地气啊，熊老努力的没个来奶奶，来不也没等着不？熊也是那阿布瑞阿哥妙味看啥来嘛嘞个？在美熊爷，这个阿里多人去做了一些笨笨嘛，比如门口里做了熊脚车做了么来办呢？熊脚车没包过，后面屋里三包来了嘛。熊娃真好表的人呢，刚问真的要牛表，熊牛表也是有进来着，屋里三包抽玻璃水表上老板。在美熊爷，阿哥多没去阿里一眼真真买，熊来了没撇步，真的是刚好找了熊面那里买多包。别人闹着，这批一批呢，谁等呆呆出的？要问俺们爷爷来，我也得来。找进来不要紧哦，没说路真子也能老挨骂咯，没看没啥拿不的。该把小王来进来是让来来看的。小爷我妹妹们哪里有追来这看骂咯，别拉歪。再没是那嘛米到你也多着，不然老皮娃别来骂嘞。他那真的如也招人路标下不能开生活咯。真的手里无三宝呢，手里里要打三针给咋办？其实这些年这么多年给咋比哟？不过有嘛起码是人，但大学里是有小班的，但大学干了，应届里是看那是人。学是也要起码真的如一配，学路一直也有多的，学路只要一等阿些，给人没有打击的要批评，那么要了少个路谁能考的？真的如果要要钱 ,party 送给老师吃张公司表表表表内旅游业一张没面的 ,party 啊而你留言的要搞都是说嘛我要拿口钱没表张。说别过了都要张跟你修的可能我要多张第一张表表的。而那位真的如果 ,party 送给老师有弄生路都要张跟你直接传了给咱们。都要张跟你修的都真的如果想让我要朋友来宾把那张的路外的车过十个路旅游路的电话没来吧真的是跟我第一场说那场的别人闹着跟我的生生意嗯彭姐的高人找我来了呀这个啥子那张人是最美大位哎这个人也够多人吗回完你个被打的也累啥子我看你呀哎手机也没那么人想让我是个手真的是阿龙阿阿等公仔。熊儿都忙了屁股追不着一人给我退了照样不用我追吧。而闹着笑着我杀掉了。碰见你那样的而且看你要给我们抓我一人没表给的人。这边买的的话答应是让阿等干巴人追上正规是让老干他们让呗。碰见都如果我们打那个。这边这个人是查吧。
ပုံကြီးထည့်ပေးလိုက်တဲ့အဆောင်တွေကြောင့်မို့သူတို့အသံတွေမရှိနိုင်ပါဘူး။ဆရာတို့ရဲ့စကားဆုံးတော့ကျွန်တော်ကအရှင်ဖေဟာသူတို့ကိုကယ်တင်လို့ရနိုင်ပါဦးမလားဖေဟာ။ကယ်တင်လို့ရမယ်ဆိုရင်အရှင်ဖေဟာကယ်တင်ပေးဖို့ကူညီပါဦးဖေဟာ။ကျွန်တော်စကားဆုံးဆရာတို့ကောင်းအသားရညှိနေ။ပုံကြီးအနေနဲ့ကလောကီကိစ္စရောဝင်ပါဖို့မသင့်တော်ဘူးဆိုပေမဲ့အခုဒုက္ခရောက်နေတဲ့တကားလေးနှစ်ယောက်ကတဦးကသာသနာပံကိုရာသက်ပံဝင်မိရဟန်းလောင်းဖြစ်နေရဲဆိုတော့အခုကိစ္စမှာဖုံးကြီးကူညီပေးပါမယ်။ဒါပေမဲ့ဘလို့ကဲတင်ရမလဲဆိုတော့မနှက်ပြမနှက်ကြမှတကားလေးတို့ပြောပြမယ်။ဒီညတော့တကားလေးတို့ရွာထဲမှာအနားယူကြပါ။အဲ့ဒီနောက်မှာတော့ကျွန်တော်တို့အဖွဲ့ဆော်ရကိုဥခံပေးရနဲ့ရွာထဲပြန်ဝင်လာခဲ့ပါတယ်။ပါတီဆော့ကလိုစီကိုအကျိုးအကြောင်းပြောပြပေးရနဲ့ပါတီအိမ်မှာအရိညာတညာတဲခုတ်လိုက်ကြတယ်။ညကတော့ပိုးကောင်မွားကောင်တွေရဲ့အော်ရဲအတန်ကိုမကြားရလောက်အောင်လို့ကိုတိတ်ဆိတ်ငြိမ်သက်နေတယ်။တဲနီရိုရဲ့အိမ်ကြီးပေါ်မှာတော့လွင်ဦးနဲ့မေးဟန်တို့အိမ်မော်ကြနေကြတယ်။အဲ့ဒီအချိန်မှာတော့တဲနီရိုသားဖအပေါင်းဝင်တရွာလုံးမှာရှိတဲ့လူတွေကရွာရဲ့အနောက်တောဆက်မှာရှိတဲ့ကွင်းပြင်ကြီးတွေမှာရှိကြပါတယ်။ဒါပေမဲ့သူတို့အားလုံးအကောင်ပကတိအတိုင်းမဟုတ်ပါဘူး။သူတို့ရဲ့ခန္ဓာကိုယ်ကသွေးတံတရေရဲနဲ့စုပ်ပြတ်သက်ကြီးမွနေတယ်။တချို့ကသူတို့ရဲ့ခန္ဓာကိုယ်အစိပ်ပိုင်းမျက်လုံးတွေကိုကို့ဘာသာကိုပြန်လည်နှိုက်ယူစားသုံးပြီးအချို့ကတော့သူတို့နီးစက်ရနေရာတွေမှာပြေးလွှားလို့ကုတ်ချက်ကိုက်ဆွဲတိုက်ခိုက်တဲ့သူတွေအသားတွေကိုဖဲ့သူဖဲ့တခါတလေကျတော့ခွေးနဲ့ကြီးရဲ့ပြေးထွက်လာပြီးတော့လိုက်လံကိုက်ချင်းတက်ဖြတ်ကြတယ်။ဒါပေမဲ့တိတ်ပြီးသားလူတွေဆိုတော့မကြခင်အသက်ပြန်တီနာပြီးတော့အမျိုးမျိုးဒုက္ခတွေခံရပြန်တယ်။အဲ့ဒီချိန်မှာတော့ရွာရဲ့အတွင်းမှာစူးရှာလာတဲ့ရွှေဝါရောင်လင်းတန်းတစ်ခုကောင်းကင်ပေါ်ကထိုးဆိုင်ကြလာတယ်။အဲ့ဒီအလင်းတန်းကမြေပြင်စီကိုကြောက်ရပေးရနဲ့ဆူရှာအလင်းရောင်တစ်ဖြည်းဖြည်းမှိန်သွားပါတယ်။မကြခင်မှာတော့အိမ်သူတွေတိတ်ခါနဲ့ပြေးစုံနေရဟန်းတော်တပားအသွင်ဖြစ်တယ်။အဲ့ဒီနောက်တော့ရဟန်းတော်ကရွာရဲ့အတွင်းစီကိုတရွေ့ရွေ့ကြွချီတယ်။အဲ့ဒီလိုကြွချီလာတဲ့ရဟန်းတော်ကတော့အိမ်တအိမ်ရှိကိုရောက်တော့ချီအဆုံးရက်တယ်။တကားလေးတကားလေးအဲ့ဒီချိန်မှာတော့အိမ်မောကြနေတဲ့လူဦးတယောက်အိမ်ရှိစီကခေါ်တန်းကြတော့လက်နိုးလိုက်သူရဲ့နဘေးကမေဟန်ကိုသူကြည်လိုက်ပါအိပ်ပျော်နေစေပါပဲဒါနဲ့ပဲလွေဦးမေဟန်ကိုမနှိုးတော့ပဲနဲ့အိပ်နေရာကထပြီးအိမ်ပြန်ထွက်တယ်ဟင်တောရကြောင်ရှာတော့ပါလားလွေဦးတယောက်ကတော့ချမ်းအရှိမှချင်းစုံရက်လိုက်ပေးတာနဲ့တောရကြောင်ရှာတော့ကိုဖူးတွေ့လိုက်တယ်ဖူးတွေ့ရတော့လေအမတန်မှဝမ်းသာလွန်းလို့ပြေးပြီးတော့မှချင်းစုံကိုဥခါလိုက်တယ်အရှင်ဖေဘယ်ကိုကြောက်မလို့ပါလဲဖေဘဲမမကြောက်ပါဘူးတကားလေးဆရာတို့ဒီကိုပဲကြွလာခဲ့။အော်တင်ရလူတွေကဆရာတို့ရဲ့တာရကတွေလားဖေဟာ။ဆရာတို့ကောင်းအောင်ခိုင်။တင်ရသူတွေနဲ့ဖုံးကြီးမသိပါဘူး။ဒါပေမဲ့အခုကြွလာရတာကတကားလေးတို့ကိုကဲတင်ဖို့ပါ။ဟင်?ဘလို့?တပည့်တော်တို့ကဲတင်မယ်။ဘလို့အကြောင်းကြောင့်တပည့်တော်တို့ကိုကဲတင်မှာလဲဖေဟာ။ကဲ။ဘာကြောင့်လာကဲရတယ်ဆိုတော့ဆရာတို့မပြောချင်ဘူး။တကားလေးကိုလက်တွေ့ပြမယ်။တကားလေးကိုရောနာကိုလိုက်ခဲ့ပါဆရာတော်ပြောပြောဆိုဆိုအရှိရာကြွသွားတော့လွေဦးစဉ်းစားမနေတော့ဘဲနဲ့အနောက်ကကပ်ပြီးရောလိုက်တယ်လွေဦးတယောက်ကတော့တောရဆရာတော်ရဲ့အနောက်ကိုလိုက်ခဲ့ခြင်းနဲ့တဖြည်းဖြည်းရွာပြင်ကိုရောက်တယ်ရွာပြင်ကိုရောက်တယ်ဆိုတာနဲ့သူ့ရဲ့နားထဲမှာတော့အော်ဟစ်ငိုကြွေးညှိတော့တနေကြရပါလွေဦးစိတ်ထဲမှာတော့အဲ့ဒီအတန်ဒီနားထောင်ရင်ကြောက်ရွံ့လာတယ်အဲ့တော့ဆရာတော်ရဲ့ခြေနဲ့နေရုပ်တရက်ရက်တံပြီးတော့လွေဦးကိုလှည့်ကြည့်ကဲတကားလေဟောဟိုအကျုံပုတ်လေးတွေရနေပြီးတော့တစ်ဖက်ကကွင်းပြင်ကိုကြည်လိုက်လွေဦးကတော့ဆရာတော်မိတ်တော်မူတဲ့အတိုင်းကျုံပုတ်လေးထဲကိုဝင်ပြီးတော့တစ်ဖက်ကိုကွင်းပြင်ထဲကိုကြည်ဟင်ဖယားဖယားလွေဦးတော်တော်ကြောက်သွားပါတယ်သူတွေ့ရတာကရွာကလူအကုန်လုံးကွင်းပြင်ထဲမှာရုပ်ရည်ရပုံမှန်မဟုတ်ဘူးကြောက်စရာအစင်းနေနေသူတို့ရဲ့ခြေလက်တွေကိုကိုယ်တိုင်ပြန်လေဖြတ်တောက်ပြီးတော့ချိုးဖဲ့ကြတယ်ပြောအသားရောဝါမျိုးစားသုံးကြရင်ဟင်တဲနုပါလားလွေဦးမြင်ကွင်းထဲမှာတဲနုကိုတွေ့တဲနုစီကလှပါတဲ့အစင်းရှူပကားတစ်စက်မှမရှိဘူးပစက်ကအဆွေတွေထွက်ပြီးတော့သွေးတန်တရေရဲ့အသားစာကြီးကိုက်ဝါနေလွေဦးကြည့်နေတော့တဲနုသူ့ရဲ့မျက်လုံးအတွင်းကိုလက်နိုင်ပြီးတော့ကလော်ထုတ်လိုက်တယ်တောက်ကြည့်ပြီးတော့လွေဦးတော်တော်ကိုလန့်သွားပြီးရတယ်ဆရာတော်စီကိုပြန်ပြေးအရှင်ဖေတပည့်တော်ကဲတင်မောင်းဖေငိုရပြီးတော့တောင်းဆိုပါတယ်။တောင်းကြည့်ပြီးတော့တောရဆရာတော်ကတကားလေး
တကယ်တော့သူတို့ကကြောက်စရာမဟုတ်ဘူးအလွန်တနာစရာကောင်းတဲ့ဝေမာနိကဆိုတဲ့နေဆန်ညခံပိတ်တာတွေအခုတကာလေးတို့ရဲ့အတိတ်ကပြုခဲ့တဲ့ကံတွေကြောင့်မို့သူတို့တွေနဲ့တွေ့ဆုံနေရတာသူတို့တွေကနေပန်းဆိုရင်တာမန်လူတွေလိုနေထိုင်ပြီးတော့ညကြတော့မှအပြစ်ဒဏ်တွေခံနေရတယ်ဒါကြောင့်မို့တကာလေးတို့ကိုသူတို့တွေကညနေစာစားတဲ့အခါမှာတညအလုံးမနှိုးနှောင်အိပ်စရာရဲ့ထဲ့ပြီးတော့ကြွေးရဒီဖြစ်ဖြစ်ကိုတကာလေးတို့မသိနိုင်ကြဘူးဘာပဲဖြစ်ဖြစ်အရှင်ဖျားရေသူတို့ကြည့်ပြီးတော့တပည့်တို့ကြောက်လာပါတယ်ဖျားတပည့်တို့ကဲတက်မှာတကာလေးတို့ကဲဘွားတော့အခုချိန်ကဲလို့မရနိုင်ဘူးလာပြညာကြရင်တော့ကဲနိုင်လိမ့်မယ်နောက်နေ့ရက်ကျရင်လာပြပြီတကာလေးအဲ့ဒီခါကျတော့တကာလေးရဲ့အမနဲ့မုတ်ဆိုးတချို့တကာလေးကိုလာကဲလိုက်မယ်တကာလေးတို့ဘက်ကလှုပ်ဆောင်ရမှာကတခုပဲရှိရင်အဲ့ဒါကတော့လာမထွက်ခင်မှာတကာလေးတို့ဒီရွာထက်ကတစ်ပင်စီကိုရောက်အောင်လာခဲ့ကြဖို့ပဲလာနေနေချင်းနဲ့ကာလာကြားထဲမှာဒီအတူရကယ်ပုံနဲ့လူပုံကိုဆက်သွဲတဲ့တကားစက္ကန့်20စာလောက်သူ့လုံလုံပွင့်နေအဲ့ဒီအချိန်အတော်ရဲမှာထွက်နာကြိုးစားပါတကယ်လို့အဲ့ဒီအချိန်မှာတကားလေးတို့ပြန်မထွက်နိုင်ဘူးဆိုရင်တော့သူတို့လောက်မွတ်တဲ့တာနဲ့တကားလေးတို့နှစ်ယောက်နဲ့သူတို့တွေရဲ့နှစ်ယောက်ကိုလူစားလဲကြလိမ့်မယ်အဲ့ဒီခါကျရင်တော့တကားလေးတို့တသက်လုံးပြန်ထွက်လို့မရတော့ဘူးကွပြီးတော့ကိုရောအသေးချာမှားထားခြင်းနေတကာလေးတို့ကိုပေးထားတဲ့အဆောင်တွေကိုလုံးဝမဖြုတ်ပါနဲ့တကာလေးတို့အခုလိုထွက်ပြေးဖို့ကြိုးစားရဲဆိုတော့သူတို့သိသွားရင်တကာလေးတို့အန်တီရဲဖြစ်နိုင်တယ်အဲဒီခါကျတော့အဆောင်တွေမရှိရင်ပြန်ခုခံမှမလွယ်ဘူးကဲအချိန်လည်းမရှိတော့ဘူးမိုးလင်းတဲ့ခါကျရင်သူတို့ရွာတွေပြန်လာလိမ့်မယ်အဲဒီခါကျတော့အခုတွေ့ရတဲ့ကိစ္စရောတကာလေးအနေနဲ့သိရှိနေပြီဆိုတော့သူတို့လုံးဝမသိပါစေနဲ့ကဲပြန်ရအောင်ဆရာတို့ကတော့ပြောပြောဆိုဆိုနဲ့လွေဦးရဲ့အရှိရာရွာရဲစီကိုထွက်သွားပါတယ်။ဒါနဲ့လွေဦးအနောက်ကနေအပြေးလွှားလိုက်တယ်။ရွာရဲရောက်တော့တောရဆရာတော်လွေဦးကိုတဲကိုရအိမ်ထိလိုက်ပို့ပေးပါတယ်။ကဲတကားလေးအခန်းထဲဝင်ပြီးတော့ဟန်မပြတ်နေပါ။တင်မဖေ။လွေဦးကဆရာတော်ကိုတော့ပစစ်တုပ်ထမ်းပြီးတော့ရှစ်ခိုးတယ်။ဦးသုံးစိန်ပြင်းမြောက်တဲ့အခါမှာမှော့စီတော့ဆရာတော်သူ့ရှိမှမရှိတော့ပါဘူး။အဲ့ဒီနောက်တော့လွေဦးကတော့စိတ်ထဲမှာအထူးဆန့်ဖြစ်တယ်။ဆရာတော်ကိုလိုက်လံရှာပြီးတော့ချံဝါအတီလိုက်ကြည့်ပေမဲ့မတွေ့ပါဘူးခဏကြာတော့လူတန်တွေကိုကြားရတဲ့အခါမှာလွေဦးအထိတ်တလန့်နဲ့သူ့ရဲ့အိတ်ဆရာခန်းကိုပြေးဝင်လိုက်ပါတယ်ကျွန်တော်တို့အဖွေကတော့နောက်တနေ့မနေ့စောစောပြင်ဆင်စရာရှိတာတွေပြင်ဆင်နေတောရကျောင်းလေးစီကိုထွက်လာခဲ့ပါတယ်ကျောင်းကိုရောက်တော့ဆရာတော်ကကျောင်းဝန်အတွင်းတပြက်စီလှဲလို့နေတယ်ဒါနဲ့ကျွန်တော်တို့အဖွေကတော့အထုပ်ပိုးတွေချဆရာတော်ရဲ့ကျောင်းဝန်အတွင်းတန့်ရှင်ဝိုင်းကိုလုပ်တယ်နောက်ထပ်တနင်္လာကြာတဲ့အခါမှာတော့တန်ရှင်ရေလှုပ်ဆောင်လို့ပြီးသွားပါတယ်အဲ့တော့ကျွန်တော်တို့ရဲ့အဖွဲ့တော်ဆရာတော်ကသူ့ရဲ့တဲချောင်းကလေးပေါ်ကိုခေါ်ပြီးအစာပြေစားဖို့ငပြောသေးတစ်ဖီးချပြီးကြွေပြီးတော့ဆရာတော်ကကဲတကာလေးတို့ကိုဖုံးကြီးဘလို့ကဲရမလဲဆိုတာပြောပြမယ်တင်မဖျားတကာလေးတို့လာပြင်းနဲ့မတိုင်ခင်တမောင်းတောင်စီကိုရှောက်အောင်သွားပါအဲ့ဒီတောင်ရောက်ပြီးဆိုရင်တော့လူလေးယောက်ဖက်စာလောက်ရှိတဲ့ညောင်မုတ်စိတ်ပင်တပင်ကိုတွေ့လိုက်မယ်အဲ့ဒီပင်ကိုရှာမယ်တွေ့ပြီဆိုရင်လာပြင်းနေညာလာမထွက်ခင်အချိန်မှာအဲ့ဒီအပင်အောင်မှာအသင်ဆောင်မှာအဲ့ဒီအပင်ရာအသူရကဲပုံနဲ့လူပုံကိုပိုင်းခြားထားတဲ့တကားပဲအဲ့ဒီတကားကနေဝင်လာထွက်အချိန်အပြောင်းကာလတွေမှာဆိုရင်စက္ကန့်20စာလောက်ပွက်လိုက်မယ်အဲ့ဒီအချိန်မှာတစ်ဖက်ကအသင်ဆောင်နေတဲ့ဟိုကတကားလေးတို့ထွက်လာပါလိမ့်မယ်တင်မဖေရတခုတော့ရှိရင်သူတို့ရေထွက်လာတဲ့အခါမှာအေးအေးဆေးဆေးအဆင်မပြေထွက်လာရင်လည်းထွက်လာမယ်။ဒါမှမဟုတ်သူတို့ရေနဲ့အသူရကယ်တိုက်ခါရဲနဲ့လည်းထွက်လာလိမ့်မယ်။တကယ်လို့တိုက်ခါရဲနဲ့ထွက်လာရဲဆိုရင်ဟော်ရီပရိတ်ရီပရိတ်သဲရီနဲ့တကားကကျွန်းထွက်လာတဲ့အသူရကယ်ကိုပတ်ပါ။ပြီးတော့အဲ့ဒီထဲကနေတကားလေးလွင်ဦးတို့လွတ်မြောက်လာပြီဆိုရင်ဒီအထုပ်ထဲကပါတဲ့သင်ငန်းဆောင်ကိုသူတို့လက်မောင်းမှချီပေးပါ။သူတို့ရေကပိတ်တာပုံကပြန်လာတယ်ဆိုတော့ကန့်အရမ်းနေတယ်။အဲ့ဒီခါကျတော့အပြန်ခီးမှမလို့အပ်ပဲနဲ့နာနာဘာဝရရဲ့တိုက်ခိုက်တောင်းခံရမှဆိုးလို့ပါဆရာတော်ပြောနေရင်လည်းကျွန်တော်တို့စီကိုပရိတ်ရှိနေပရိတ်သေးတွေထည့်ထားတဲ့အဝတ်ထုပ်တစ်ထုပ်ကိုပေးပါတယ်ပြီးရနောက်တော့ဆရာတော်ထက်မှန်ပြီးနောက်ပြီးတော့တကာလေးတို့တစ်ဖွဲ့လုံးကဒီခင်းစင်မှာငါးပါးတီလာစောင့်ထိုင်ရမယ်ကိုယ့်ရဲ့တက်ကိုရန်ရှာတဲ့သူမကြုံမချင်းအတက်နိုင်ဆုံးစောင့်ထိုင်ပါကဲရပါပြီဖုန်ကြီးမဆရာရှိရာတွေကတော့ပြည့်စုံပါပြီအဲ့ဒီနောက်မှာတော့ကျွန်တော်တို့တွေကတောရဆရာတော်ကိုဦးချပြီးရနေဘကိုးရုံမတောင်ကိုဝင်ရောက်လာခဲ့ပါတယ်။လွေဦးကြောက်ကတော့နောက်တနေ့အိယာကနိုးတဲ့အချိန်မှာနေမျက်မှောက်နိုးလာခဲ့တယ်။
ညာရောဝမနဲ့အဲ့ရနိုးရနောမေဟန်ကိုဒီအကြောင်းပြောပြမယ်လို့ကြွေးပါမယ်တကယ်သူအဲ့ရနိုးတော့မေဟန်သူ့နာမမရှိတော့ပါဘူးဂျန်နီဘေးလွေဦးအဲ့ရကကမန်းကရန်ထိုင်မေဟန်ကိုသူအိမ်ထဲလိုက်ရှာတယ်ဂျိုင်းမဲမေဟန်အိမ်ထဲမှာမရှိဘူးလွေဦးအပြင်ကိုထွက်သွားပါတယ်အိမ်အပြင်မှာတော့ဥတိတ်ကကရင်နှွေးချမ်းတောက်နေတယ်အဘမေဟန်တို့ဘယ်သွားကြလဲပါအေးအခုလဲနေမယ်ရွာပြန်ရေကန်ဘက်ကိုတဲနုနဲ့ထွက်သွားလေရဲ့哦好嘅吧真能赖多啦我没。刘哥我再告诉表白呢千万别我磕头都穿了给吧。干帮子他妈没喊你带你入住台呢。干一边的车的车偏不要再拿回去了呢。雷奴 area, 带你的 scenario, 雷苗说呢再开机在你的。那不是什么的吧呗。没喊我带你的机不要都要先空的你哦天真来说没事要不得。再讲我带你。ကိုသိန်းတို့ပြောကြရှိသိန်းတို့ကံရည်ပြင်ကိုငေးမောနေရကမေဟန်ကိုတစ်ချက်ကြည့်မပြောလေသိန်းတို့သိန်းတို့ကိုချစ်တယ်ကိုသိန်းတို့ ਨੇ ဘဝတသက်လုံးကုံဆုံးခြင်းနဲ့ကွာအဲ့ဒါသိန်းတို့ရဲ့သဘောရောသိန်းတို့မေဟန်ရဲ့စကားကိုကျိနဲ့စွာပြုံးလိုက်ပါတယ်ပြည့်နောက်တော့ခေါင်းအသားရလေးညိတ်တယ်သိန်းတို့ကလည်းကိုမေဟန်ကိုချစ်ပါတယ်ခပ်ပွားလေးနွဲ့နွဲ့နောင်နောင်ပြန်ပြောလိုက်တယ်တဲနုရမဆိုင်မတော့လက်ခံလိုက်တဲ့အခါမှာတော့မေဟန်အယံကိုဝမ်းတာပြီးတော့တဲနုလှမ်းဖက်တယ်အာပူရဲတဲနုကတော့မေဟန်လက်ကအတင်းယုံခံထက်တယ်တောင်ကြည့်ရောမေဟန်ကနားမလည်တာဖြစ်တယ်တဲနုဘာဖြစ်တာလဲအဲ့ဒီချိန်မှာတော့တဲနုမျက်နာကကြောက်ရွံ့တုန်လှုပ်နေရဲ့ပုံဟိုဟိုလေအကူရဲ့လက်မောင်းကကြိုးရက်ရှိရဆိုရင်တဲနုအကူနာကတ်လို့မရဘူးအဲ့ဒါဖြုတ်လိုက်ပါနော်အကူဩအဲ့ဒါလားဒီဆောင်လေးအကူဖုံးကြီးတပါပေးထားတာဒါပေမဲ့တဲနုမကြောက်ဘူးဆိုရင်အကူဖြုတ်လိုက်မယ်လေမင်းဟန်ကပြောပြောဆိုဆိုနဲ့သူ့ရဲ့လက်မောင်းကအဆောင်ကျိုးကိုဖြုတ်ဖို့ပြင်နေအတော့မင်းဟန်မဖြုတ်နဲ့လှမ်းပြီးတော့អော်လိုက်တယ်လွင်ဦးရဲ့အတန်ကိုကြတော့ဖြုတ်ဖို့ပြင်နေရဲ့မင်းဟန်လက်ကိုပုတ်ချလိုက်တာခံလိုက်ရတယ်ဒါကြောင့်ကျော်တဲနုဒေါသအရန်ထွက်တယ်ကိုမင်းဟန်အဲ့တော့မဖြုတ်ဘူးဆိုရင်တဲနုအကူကိုမချစ်နိုင်မင်းဟန်ကတော့တဲနုနဲ့လွင်ဦးကြားထဲမှာဘာလို့လို့ဘာကံရမှမသိပါဘူးတစ်ဖက်ကသူ့ရဲ့ငယ်ပေါင်းတငယ်ချင်းတစ်ဖက်ကအခုမှချစ်သူဖြစ်ရတဲ့ပူပူနွေ့နွေ့ချစ်သူမင်းဟန်အတွက်ကတော့ရွေးချယ်ရခက်တယ်ဒါပေမဲ့နောက်ဆုံးမှာတော့မင်းဟန်ကတငယ်ချင်းလွေဦးကိုတော့နောက်မှပဲရှင်းပြတော့မယ်လို့ဆုံးဖြတ်ပြီးတော့သူ့ရဲ့လက်မောင်းဝကျိုးလေးကိုဆွဲဖြုတ်လိုက်တယ်မင်းဟန်မင်းကွာမင်းဟန်ကတော့ကျိုးဖြုတ်လိုက်တယ်ဆိုတော့တွေ့ရခါမှာလွေဦးယူကျုံမရဖြစ်တယ်သူကမေဟန်ကိုတဲနုတို့အကြောင်းပြောပြရဲဆိုပါမယ်။အခုအချိန်နေရတော့ရှင်းပြမယ်ဆိုရင်သူတို့နှစ်ယောက်စလုံးဒုက္ခရောက်သွားနိုင်တယ်။ပြန်လည်းမရှိဖြစ်သွားနိုင်တော့လွင်ဦးဘာမှမပြောဘဲနဲ့နေလိုက်တယ်။တဲနုကအဲ့ဒါကိုကြည့်ပြီးတော့ဝမ်းသာအားရရှိပြီးရနောက်တော့မေဟန်ကိုကြည့်တယ်။အဲ့လိုမှပေါ့ကိုရဲ့။ကဲလာတဲနုတို့သွားရအောင်။အဲ့လိုဆိုပြရနဲ့လွင်ဦးကိုတော့မျက်စောင်းတစ်ချက်ခဲပြီးတော့မေဟန်လက်ကိုဆွဲလိုက်ပြီးတော့ကံပေါင်းထက်ကနေထွက်လာခဲ့ပါတယ်။လွေဦးကတော့တဲနုနဲ့အတူထွက်ခွာသွားတယ်။သူရဲ့တငယ်ချင်းကိုကြေးကွဲဝမ်းနည်းစွာနဲ့သူကြည်နေုံကလွေလို့တခြားမရှိပါဘူး။ကျွန်တော်ဖွယ်တမောင်းတောင်ကြီးစီကိုတော့တတောင်တက်တတောင်စင်းခင်းဆက်လာခဲ့ကြတယ်။လာပြေနေနေမွန်းတဲတဲ့အချိန်မှာတော့တောင်ချီကိုရောက်ပါတယ်။ခရီးရှည်ကိုမနာတန်းနေလာခဲ့ကြတယ်ဆိုတော့အားလုံးကလည်းပင်ပန်းနွမ်းနေနေကြပါပြီ။ဒါပေမဲ့ကျွန်တော်တို့ဖွယ်အနားယူဖို့မဖြစ်သေးပါဘူး။ညောင်မုံစိတ်ပင်ကြီးကိုရှာရအောင်မေး။အလုံးမမဟုတ်ရတော့လာထွက်ခြင်းကိုမမီပဲနဲ့ဖြစ်သွားနိုင်တယ်။ဒါနဲ့အားတင်းပြီးတော့တမောင်းတောင်ကြီးကိုပတ်လို့ညောင်မိတ်စိတ်ပင်ကြီးကိုလိုက်လံရှာတယ်။ဒါမဲ့ကံကောင်းတယ်လို့ပြောရမယ်။ညောင်မိတ်စိတ်ပင်ကြီးကိုကြကြမရှာရဘဲနဲ့တောင်ရဲ့အရှိတ်တနည်းအားမှတွေ့ရပါတယ်။ညောင်ပရဲ့တက်တန်ဘလောက်ရှိလဲဆိုတော့ခက်မှန်မရှာနိုင်အောင်ကြီးတယ်။အပင်ရဲ့အောက်ခြေမှာတော့ခြုံတွေရမရှင်းရသေးပါဘူး။ဒါနဲ့ကျွန်တော်တို့အဖွဲ့ညောင်ပင်ကြီးအောက်ကိုဝင်နေတပတ်ပတ်ပြီးလိုက်လံကြည့်တယ်။ဟာကိုဆိုင်ဒီမှာလာကြည့်ပါဦးတဖက်ကနေဥဆန်ပေါ်ရဲ့အော်တန်ကြတော့ကျွန်တော်တို့သွားကြည့်ကြောဘို88နဲ့တကူရဲ့3တောရင်းပစ္စည်းအသုံးဆောင်တချို့ကိုတွေ့ရတယ်အဲ့ဒီပစ္စည်းတွေကိုတွေ့ရရွှန်ကြောဘို8ကလေးကိုပြေးပြီးကောက်တယ်အကိုဒီကြောဘို8ကမောင်လေးရဲ့ကြောဘို8ပဲသိချာတယ်အကိုတောရဆရာတော်ပြောတာဒီအပင်ပဲဖြစ်မယ်ပြောဆိုပြရတဲ့မျက်ရည်တွေဝိုင်းလို့တရှုံရှုံငိုတယ်ဒါနဲ့ကျွန်တော်ကရုံးရအောင်သွားလိုက်ပါတယ်ရောမငုံနဲ့တော့လေ
အခုချိန်မှာရုံးလောက်ရမှာလွေဦးတို့ဘလို့ကဲရမလဲဆိုတာပဲကဲအခုအကိုတို့တွေအားလုံးပြင်းမှန်းပြီဆိုတော့ခဏနားဖို့လိုတယ်အဲ့တော့ရုံးစိတ်ကိုအရှင်းလင်းဆုံးထားအနားယူအနားယူပြီးပြီဆိုရင်ဒိုရီအားပြည့်အင်ပြည့်နဲ့လာထွက်တဲ့အချိန်ကိုစမယ်မငုံနဲ့တော့တော့ဟုတ်ပြီလားကျွန်တော်စကားဆုံးတော့ရုံးအငုံတိတ်သွားတယ်ပြည့်ရနောက်တော့ကျွန်တော်အားလုံးကိုယ်စီအနားယူရင်ပြန်တယ်လာပြည့်နေရောက်လာပါပြီအဲ့ဒီအချိန်မှာတော့လွေဦးတယောက်အခန်းထဲကနေအပြင်ကိုမထွက်ဖြစ်ပါဘူးမေဟန်ကတော့ညရောကသူ့စီလာမအိပ်ဘူးဒါနဲ့သူမေဟန်ကိုပြောပြမယ်အကြောင်းနေပြောခွင့်မသားခဲ့မေဟန်ကအခုအချိန်အထိသူ့စီကိုရောက်မလာခဲ့ပါဘူးဒါနဲ့သူမေဟန်ကိုစိတ်ပူတယ်ဒါပေမဲ့လည်းလွင်ဦးအပြင်ကိုထွက်ဖို့တွန်းဆုံတွန်းဆုံဖြစ်တယ်ဒါနဲ့အချိန်နဲ့တပြေးပြေးရွှေ့လာလာလိုက်တာညနေဆောင်အချိန်ရောက်လာခဲ့ပါတယ်ဒီအချိန်ထိကတော့မေဟန်သူ့စီမရောက်ဘူးဒါနဲ့လွင်ဦးစိတ်ထဲမှာတော့မေဟန်ကိုမဖြစ်မနေလိုက်လံပြီးတော့ရှာဖွေရတော့မယ်လို့တွေးပြီးအခန်းထဲထွက်လာခဲ့တယ်။လွေဦးတယောက်ကတော့အိမ်အောက်ကိုဆင်းလာရင်နဲ့လေကားစီအရောက်မှာတော့ဟိုတကောင်ကတော့ဖမ်းထားပြီးပြီ။အိမ်ဘွားတကောင်ဖမ်းမဝဲချက်နဲ့သူ့ကိုဘလို့ဖမ်းမလဲသမီးကြံစမ်းမအောင်။ရုတ်တရက်ကြားရတဲ့တဲနုနဲ့ဥတိတ်ကတွေစကားကိုကြားတော့ဆန်းလက်စာချီလက်နဲ့ရှက်လိုက်တယ်။ဟုတ်တယ်ပပေ။ဟိုတယောက်ကသူ့ရဲ့အဆောင်ကျိုးဖြုတ်လိုက်တော့ဖမ်းရလွယ်တယ်။အိမ်ပေါ်ကတယောက်ကအဆောင်ရှိသေးတယ်။အဲ့ဒီအဆောင်ရှိရဆိုရင်တမျိုးသူ့နာကတ်လုံးမမရတာဘယ်လိုလုပ်ကြမလဲ။တဲနုပြောတဲ့စကားကိုနားထောင်နေရင်းနဲ့မေဟန်ကတော့တဲနုကိုဖမ်းထားလိုက်ပြီဆိုတာလွင်ဦးသိလိုက်တယ်။ဒါနဲ့ပဲလွင်ဦးမေဟန်ကိုကဲတင်မှဖြစ်မယ်။အဲ့ဒီနောက်တော့လွင်ဦးရဲ့အိမ်အနောက်ဘက်မှာတိတ်တဆိတ်ဆင်းလာတဲ့ရွာထဲမှာတော့ပုံရှိုးကွယ်ရှိုးနဲ့မေဟန်ကိုလိုက်ပြီးတော့ရှာပါတော့တယ်။လွင်ဦးရှာနေရင်းနဲ့သူ့ရဲ့စိတ်ထဲမှာပြီးခဲ့တဲ့ညတော်ကတွေ့ခဲ့ရတဲ့ကွင်းပြင်ကြီးကိုတတိယရယ်ဒါကြောင့်ရွာရဲ့အပြင်ကိုဦးတည်ပြီးတော့တုတ်ချေတင်မာတော့တယ်ရွာပြင်စီရောက်တော့လွင်ဦးထင်တဲ့အတိုင်းမေဟန်ကိုတော့ကွင်းပြင်ရဲ့အလဲကောင်းမှရှိရတိုင်းတတိုင်းမှကျိုးနဲ့တုတ်တယ်မေဟန်ကတော့ခေါင်းလေးငိုက်ဆိုင်ကြပြီးတော့တတိလစ်လို့နေတယ်လွင်ဦးကတော့ပတ်ဝန်းကျင်ကိုတစ်ချက်လှည့်ပတ်ကြည့်ကွင်းပြင်ရဲ့ပတ်ဝန်းကျင်မှာဘသူမှရှိမနေဘူးဒါနဲ့လွင်ဦးကွင်းအတွင်ပြေးဝင်ပြီးတော့မေဟန်ကိုခြေထားတဲ့ကျိုးတွေကိုဖြီးတယ်ပြန်နောက်တော့မေဟန်ကိုချမ်းပြရနဲ့ရွာပြန်တစ်ပင်စီကိုပြေးပါလေ။လိုက်ကြဟေ့လိုက်ကြသူတို့မလွတ်စင်နဲ့။အော်တနေနဲ့အတူတော့ရွာကလူအုပ်ကြီးထွက်ပေါ်လာတယ်။သူတို့နောက်ကိုလိုက်တယ်။ဒါနဲ့လွင်ဦးကြောက်လန့်တကြအားကုန်ပြေးတယ်။ပြေးနေရင်တချက်တချက်လွင်ဦးခြေလမ်းနေရှိုင်းရှိုင်းသွားပါလေ။ဒါမှလွင်ဦးအားနှင်းပြော်ပြေးတယ်။ရွာထိပ်အပင်ကြီးနောက်ရောက်တဲ့အချိန်အနောက်ကလူအုပ်ကြီးသူတို့မှီးလာတယ်။လန်းဆွေတော့လွင်ဦးပခုံးပေါ်ကမေဟန်ကိုဆွဲမိပြီးအောက်ကိုပြုတ်ကြတယ်။မေဟန်မေဟန်လွင်ဦးကတော့မေဟန်ကိုပြန်လှည့်ပြီးတော့ကဲကျင်နေဆိုပေမဲ့အချိန်နဲ့ရကဲလို့မဖြစ်တော့ဘူး။ရှေကိုအားဆိုင်ပြီးတော့ဆက်ပြေးရတယ်။တပင်ကြီးရဲ့အောက်စီကိုပြေးပြီးတော့မှခုံဝင်လိုက်ပါတယ်။ကျွန်တော်တို့အဖွဲ့ကလည်းအနေငယ်မှောင်ဆပြိုးလာပြီးဆိုတော့အပင်ကိုပတ်လည်ဝိုင်းပြီးလာထွက်ဖို့တကားဖွင့်လာမယ့်အချိန်ကိုစောင့်နေ။ဟာကိုစိုင်းဟိုးမှာပြလာထွက်လာပြီ။ဆုံးလေးရအော်တောင်ကြောင်းတော့ကျွန်တော်အရှိရစီကိုလှမ်းမြော်ကြည့်လိုက်ပါတယ်။နေဆွေးဆွေးဝါကျင်းကျင်းလပြဝင်းကြီးရဲ့တစိတ်တပိုင်းထွက်ပေါ်လာပါပြီ။ဟုတ်တဟိတ်ထွက်လာပြီ။ကိုညာကိုအာယုံဆိုင်ပြီးတော့ကြည့်ထားကြနော်။ကျွန်တော်စကားစုံတာနဲ့အားလုံးညောင်ပင်စီမျက်နှာမူပြီးတော့အသီးသီးအာယုံဆိုင်လိုက်ကြတယ်။လိုက်ကြဟိတ်လိုက်ကြ။ဘယ်ကထွက်လာမှမသိရအတန်နေကြတယ်။ဟာဒီမှာတကားပွင့်မီဒီဘက်မှာပွင့်မီဟိတ်အဲ့လိုအောင်လိုက်တော့ကျွန်တော်တို့တွေအားလုံးဥစံပေါ်ရှိအောင်ပြေးလာပါတယ်။ဥစံပေါ်စကားမှန်ပါတယ်။ညောင်ပင်ကြီးရဲ့ပင်စီစီမှာတော့ရေပွက်လိုပွက်ပွက်ဆူပြီးတပွက်ပွက်နဲ့ထိုင်။တဖြည်းဖြည်းနဲ့ကျင်းလာပါတယ်။အဲ့ဒီတကားကိုတော့အခြားတစ်ဖက်မှာတော့ကျွန်တော်တို့စီကိုကြောပွေးပြီးတော့သူ့ရှိရာလူအုပ်ကြီးကိုတွန်းထိုးကန်ကြောက်နေတဲ့လူတယောက်အဲ့ဒီလူကိုတွေ့ရတယ်။ဟာမောင်းလေ။မောင်းလေ။လူကတကားပွင့်ပြီးဒီဘက်ကိုထွက်ခဲ့။ဒါနဲ့အဲ့ဒီထဲကိုပြေးဝင်ရင်းနဲ့ခုံထွက်ဖို့ပြင်လိုက်တဲ့အခါမှာကျွန်တော်ရောရှင်ကိုဖမ်းဆွဲထားလိုက်ပါတယ်။ဆိုလိထန်တွန့်ပို့ပြီးတော့ပရိတ်ရေပရိတ်သေးရေယူရင်းတကားစီပြေးသွားလိုက်တယ်။အထက်ကလူအုပ်ကြီးကိုပတ်တယ်။ပရိတ်ရေနဲ့ပရိတ်သေးတွေထိရောသူတို့တွေအနောက်ကိုလွင့်ကုန်ကြတယ်။တောင်ကြည့်ပြီးကျွန်တော်ကလွင့်ရပြီးထွက်ခဲ့။အဲ့ဒီအခါမှာလွင့်ဦးကအပေါင်းဝစီကိုအလင်းမြန်ပြေးလာပါတယ်။လွင့်ဦးအပြင်ကိုရောက်တော့အထက်ကလူအုပ်ကြီးတကားစီကိုပြေးလာတယ်။ကျွန်တော်ပရိတ်ရေပရိတ်သေးတွေနဲ့အဆက်မပြတ်ပတ်နေရောလူအုပ်ကြီးရှေ့ကိုတိုးမရပါဘူးအဲ့တော့တကားတဖြည်းဖြည်းနဲ့
အနောက်ဆုံးမှာလုံးဝပျောက်ကွယ်သွားတယ်။အဲနောက်မှာရရှုံနှမောင်နှမနှစ်ယောက်ဖက်ပြီးတော့ငိုရင်းတတော်လုံးငိုတန်နေလွှမ်းမိုးသွားတယ်။အဲဒီအချိန်မှာကျွန်တော်ကဆရာတော်မှာထားတဲ့စကားကိုသွားတတိယအထုပ်ကလေးထရာအဆောင်ကိုထုတ်တယ်။လွေဦးရဲ့ဘယ်ဘက်လက်မောင်းစီမှာစီးနာပေးလိုက်ပါတယ်။ပြီးရနောက်တော့နေလေတော်ကကြိုတင်ပြင်ဆင်ထားတဲ့စခန်းနေရာလေးစီကိုထွက်လာခဲ့ကြတယ်။ဇလန်းကိုအဆုံးသတ်ရမယ်ဆိုရင်ကျွန်တော်ရဲ့အပြန်ခီးကအနောက်ရှက်တစုံတရာမှမကြုံရပါဘူး။ဒါပေမဲ့မြို့ပေါ်ပြောက်တဲ့အခါမှာတော့ပြဿနာတွေမရေမတွတ်အောင်ပေါ်လာခဲ့တယ်။အကြောင်းကတော့မင်းဟန်တို့မိသားစုသူတို့တောင်လွင်ဦးတော်ရဲခေါ်ပြီးတော့တက်လိုက်ပြီးလက်စာဖြောက်တင်းလို့ဆွတ်ဆွဲပြီးတော့တရားဆွဲတယ်။လွင်ဦးကတော့သူတွေ့ကြုံခဲ့ရတဲ့ကိစ္စတွေဟာသက်သေအဖြစ်လက်တွေ့ပြသရင်မဖြစ်နိုင်ဘူးဆိုတော့ဖြေရှင်းလို့အင်မတန်မှခက်ပါတယ်။ကျွန်တော်တို့ဝိုင်းဝန်းပြီးတော့ဖြေရှင်းပေးပေမဲ့လည်းအချင်းကြီးပါပဲ။နောက်ဆုံးလွင်ဦးလူသက်ကျင်းလို့ဝန်ခံပြီးတော့အလောင်းကိုတစမကျန်းသူကိုယ်တိုင်ဖြောက်ဖြက်ခဲ့တယ်လို့ဝန်ခံချက်ပေးလိုက်ပါတယ်။အတော့လွင်ဦးတယောက်လူသက်အလောင်းဖြောက်ကြံစည်မှုတွေနဲ့ထောင်ကြတယ်။လွင်ဦးထောင်ကြပြီးရနောက်တော့ကျွန်တော်နဲ့စိုးလေးနိုင်ငံတော်လှည့်လည်ပြီးတော့တောလိုက်နေကြတဲ့အတွက်ရွန်းတို့နဲ့အဆက်အသွယ်ပြတ်ခဲ့ပါတယ်။ဒါပေမဲ့ကျွန်တော်စိတ်ထဲမှာရွန်းကိုအချိန်နဲ့အမျှတတိယဆဲပါပဲ။အတက်ပါအဖြစ်အရက်၃နှစ်ကြာခဲ့တဲ့အချိန်ကျွန်တော်အခုတလောတောမလိုက်တာလဲကြာပါပြီ။တန်ရှင်ရဲ့လုံနေတော့အင်ရှင်တို့အင်ရှင်တို့ဟာရွန်းကျန်ဝတ်မှာတော့မြမဝတ်စုံကိုလှပစွာနဲ့ဝတ်ဆင်ပြီးအပြုံးချူချူနဲ့ရက်နေရဲ့ရွန်းကိုတွေ့ရတယ်။ဒါနဲ့ပဲတကားဖွင့်ပေးပြီးတော့မတွေ့ရကြပါဘူးနော်ရွန်း။ဟုတ်တယ်အကိုရွှေနိုတော်ရပြန်လာပြီရမတွေ့တော့ရာအခုမောင်လေးထောင်ထွက်လာလူငယ်ချမ်းသာခွင်နဲ့လွတ်လာတာဟုတ်လားဒါနဲ့အခုလာရင်ကအခုလာတာလာပြီးတော့ဖိတ်တာပါရော့တာအခုအတွက်ရွှေစကားပြောပြီးတော့ကျွန်တော်လက်ထဲကိုဖိတ်စာတစ်စောင်ကမ်းပေးပါကျွန်တော်ထိတ်ကနေဖြစ်တယ်ပြပြတလဲနဲ့အိတ်ကိုဖောက်ပြီးတော့ဖွင့်လိုက်တော့ခေါင်းစည်းကိုအလောတစီဖွင့်ဖက်လိုက်တယ်ရဟန်းခံရှင်ပြုအလှူတော်မင်္ဂလာဖိတ်ကြခြင်းအဲ့ဒါကိုတွေ့လိုက်တော့မှတပြန်တဆိုင်ကိုတော့ဝမ်းတာအာရနဲ့ရောမသိအောင်ခိုးချလိုက်မိပါတော့တယ်ပရိသတ်များရှင်ကျမတို့ channel ကနေပြီးတော့ပရိသတ်များအတွက်တက်မှပြီးတော့လဲဇလန်းကောင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျမတို့ channel ကတင်ဆက်ပေးနေတဲ့ဇလန်းများကိုအားပေးရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်